မြန်မာစစ်တပ်ဟာတိုင်းပြည်ကိုအကာအကွယ်ပေးတဲ့အဖွဲ့အစည်းအဖြစ်မပြောင်းလဲမခြင်းမြန်မာစစ်တပ်နဲ့အဆက်ဆံမလုပ်ကြဘူးမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ရဲ့ဥက္ကဋ္ဌမာဇူဂီဒီရစ်လမ်ကတိုက်တွန်းလိုက်ပါတယ်လူအခွင့်ရေးကိစ္စတွေကိုကင်တော်တဲ့ကုလသမဂ္ဂအထွေထွေညီလာခံရဲ့တာဒီယာကော်မတီမှာမနေ့ကအဲ့ဒီလိုတိုက်တွန်းလိုက်တာပါရခိုင်ပြည်နယ်တွင်ရွှေဝင်ကြမွတ်စလင်တွေကိုနှိမ်နှင်းခဲ့တာနဲ့ပတ်သက်ပြီးတော့မြန်မာစစ်တပ်ထိပ်ပန်းကောင်ဆောင်တွေကိုထိရောက်တဲ့အရေးယူမှုတွေလှုံ့ဆော်ဖို့လဲသူကတိုက်တွန်းခဲ့ပါတယ်ကုလသမဂ္ဂဆိုင်ရာမြန်မာတပ်အမတ်ဦးဟောက်တို့ဆွမ်းကတော့ခိုင်လုံတဲ့တပ်တွေအထောက်အထားတွေရှိရင်ပြစ်မှုကျူးလွန်သူတိုင်းကိုမြန်မာအစိုးရကအရေးယူသွားမယ်လို့တုံ့ပြန်ခဲ့ပါတယ်။ကုလသမဂ္ဂမှာမနေ့ကကျင်းပခဲ့တဲ့မြန်မာအရေးအစီရင်ခံမှုတွေနဲ့ပတ်သက်လို့ကုကျော်အောင်လွင်ကဆက်ပြောပြပါမယ်ရှင်။ကုလသမဂ္ဂကဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာတီးခြားလွတ်လပ်တဲ့ချက်လက်ရှာဖွေရေးအဖွဲ့ဟာရခိုင်ကချင်နဲ့ရှမ်းပြည်နယ်တွေအတွင်းမြန်မာစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေနဲ့ရက်ဆက်တဲ့လောရက်တွေကိုတစ်နှစ်ပတ်လုံးတောက်လျှောက်စုံစမ်းလေ့လာပြီးပြီးခဲ့တဲ့စက်တင်ဘာလတုန်းကပဲအဲ့ဒီစီရင်ခံစာကိုထုတ်ပြန်ခဲ့ပါတယ်။မနေ့တုန်းကတော့နယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ရဲ့ဥက္ကဋ္ဌမာဇူကီဒရူဆမန်ကသူတို့ရဲ့စီရင်ခံစာနဲ့ပတ်သက်ပြီးထွေထွေညီလာခံရဲ့တက်တရကော်မတီမှာရှင်းလင်းပြောဆိုခဲ့တာပါ။ Our report documents the utter disregard of the Myanmar military known as the Tatmadaw.မြန်မာတပ်မတော်လို့ခေါ်တဲ့မြန်မာစစ်တပ်ဟာလူဘဝလူကုန်သိက္ခာနဲ့နိုင်ငံတကာဥပဒေတွေကိုလုံးဝဂရုမစိုက်ဘဲလူအခွင့်အရေးတွေကိုဆိုးဆိုးရွားရွားချိုးဖောက်နေတဲ့အကြောင်းကျွန်တော်တို့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ရိုဟင်ဂျာတွေဒီမကရခိုင်တိုင်းရင်းသားတွေကမန်မွတ်စလင်တွေကချင်နဲ့ရှမ်းပြည်နယ်တွေမှာလည်းတပုံစံနဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုလုပ်နေတာပါ။ဗမာလူမျိုးလူအခွင့်အရေးကာကွယ်စောင့်ရှောက်သူတွေကိုလည်းမြန်မာစစ်တပ်ကနှိပ်ကွပ်နေတာပါ။ဒါပေမဲ့လည်းမြန်မာစစ်တပ်ရဲ့ပြစ်မှုကျူးလွန်မှုတွေဟာအရေးယူမခံရပဲဖြစ်နေပါတယ်။မြန်မာစစ်တပ်ကိုနိုင်ငံတကာအလိုက်အဆက်ဆံမလုပ်ဘဲဖယ်ကျဉ်ထားဖို့ကိုလည်းသူကတိုက်တွန်းပါတယ်။ In the spirit of accountability and prevention of recurrence တာဝန်ယူမှုနဲ့တာဝန်ခံလိုစိတ်တွေရှိလာရင်းနဲ့ဇိုးရရက်ဆက်မှုတွေကိုအကြိမ်ကြိမ်ထပ်လုပ်မှုတွေကနေအကာအကွယ်ပေးတဲ့အနေနဲ့နိုင်ငံတွေအားလုံးစုပေါင်းပြီးတော့ရောတနိုင်ငံချင်းအရာပါမြမတက်မတော်နဲ့ဆက်ဆက်မှုတွေလုံးဝမလုပ်ဘဲပိတ်ပင်ထားဖို့ကျွန်တော်တို့တိုက်တွန်းပါတယ်လက်ရှိတက်မတော်ပုံစံကနေတိုင်းပြည်ကိုအကာအကွယ်ပေးတဲ့အဖွဲ့အစည်းတစ်ခုဖြစ်အောင်ပြောင်းလဲမှုတွေကိုမလုံမချင်းမြမစစ်တပ်ကိုအဆက်ဆက်မလုပ်ဖို့တိုက်တွန်းပါတယ်မြမနိုင်ငံကိုလက်နက်ရောင်းချမှုတွေပိတ်ပင်တားဆီးတဲ့အရေးယူမှုလုပ်ဖို့ကိုလည်းလုံခြုံရေးကောင်စီကိုတိုက်တွန်းပါတယ်နိုင်ငံတကာဥပဒေတွေကိုထင်ထင်ရှားရှားချိုးဖောက်ထားကြသူတဦးချင်းကိုလည်းလုံခြုံရေးကောင်စီကပြစ်ဒဏ်ခတ်အရေးယူဖို့ကိုလည်းတိုက်တွန်းပါတယ်ဘုံမူဝီမင်းအောင်လိုင်းအပါအဝင်မြန်မာစစ်တပ်ထိတ်တန်းခေါင်းဆောင်6ဦးရဲ့အမိကိုလည်းကျွန်တော်တို့တင်ပြထားပါတယ်။ရိုဟင်ဂျာတွေကိုမြန်မာစစ်တပ်ကစနစ်တကျနှိမ်နှင်းခဲ့တဲ့အကြောင်းကုလသမဂ္ဂချဲလက်ရှာဖွေရေးအဖွဲ့ကစုံစမ်းတင်ပြထားတယ်လို့လည်းအဲ့ဒီအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူမစ္စတာဒရူစမန်ကဆက်ပြောပါတယ်။ The report describes in detail the clearance operations in 6 villages. အစိုးရခံစားရဲမှာလူတွေအစုလိုက်အပြုံလိုက်တပ်ဖြတ်မှုအုပ်စုဖွဲ့မတိုင်းကျင့်မှုအမျိုးသမီးနဲ့ကလေးငယ်တွေကိုတပ်ဖြတ်ရက်ဆက်မှုမိရှုံမှုနဲ့လူရက်မှုတွေအကြီးအကျယ်လှုပ်ခံခဲ့ရတဲ့ရွာ6ရွာကမြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့ရှင်းလင်းမှုဖြစ်စဉ်တွေကိုအသေးစိတ်ဖော်ပြထားပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဒီလိုစစ်ဆင်ရေးမျိုး54နေရာဖြစ်ပွားခဲ့တာကိုတွေ့ရပါတယ်။ရိုဟင်ဂျာ8,250ကျော်ထွက်ပြေးခဲ့ကြရပြီးရွာပေါင်းအနည်းဆုံး392ရွာဟာဖျက်ဆီးခံခဲ့ရပါတယ်။ရိုဟင်ဂျာ1000လောက်တေဆုံးခဲ့ရတယ်လို့ခန့်မှန်းရပါတယ်။ဒီလိုလောရက်တွေကကြဲကြဲပြန့်ပြန့်နဲ့စနစ်တကျလှုပ်ခဲ့တာပါ။ကုလသမဂ္ဂချက်လက်ရှာဖွေရေးအဖွဲ့ရဲ့ဥက္ကဋ္ဌမာဇူကီဒရူစမန်ကမြန်မာစစ်တပ်ကိုအရေးယူတန်ခတ်ဖို့ပြည်အားပေးပြောဆိုခဲ့ပြီးတဲ့နောက်သူ့ရဲ့တင်ပြမှုကိုဝေဖန်ကန့်ကွက်သူကတော့ကုလသမဂ္ဂဆိုင်ရာမြန်မာတာမတ်ဟောက်တူဆွမ်းမဲဖြစ်ပါတယ်။ When we talk about human rights we should look at human rights of both communities.လူခွေအကြောင်းကိုကျွန်တော်တို့ပြောကြတဲ့အခါဟိုဘက်ဒီဘက်နှစ်ဖက်လူဖွဲ့စည်းတွေကိုကြည့်ပြီးပြောတင်ပါတယ်။နိုင်ငံတကာကယုံကြည်စိတ်ချတဲ့လေလာမှုတွေအရအာဆာရင်းညာနဲ့လည်းကိုင်ဖွဲ့ဟာအယ်ခိုင်ဒါနဲ့ဂျီဟတ်တို့လိုနိုင်ငံသားကကျန်းဖက်အဖွဲ့စည်းတွေအတော်များများရဲ့ညှဉ်းပန်းမှုတွေနဲ့ထောက်ပံ့မှုတွေရှိတဲ့အဖွဲ့လို့ဆိုပါတယ်။မစ္စတာဒါရူစမန်တို့အဖွဲ့ကစုံစမ်းစစ်ဆေးတယ်ဆိုတာကရင်းညာမွတ်စလင်တွေကိုပဲကွက်ပြီးမေးမြန်းတာမျိုးတွေဖြစ်နေပါတယ်။ခိုင်မာတဲ့အထောက်အထားအချက်လက်တွေပေါ်မှာအခြေခံတာမျိုးမဟုတ်ပါဘူး။ကောက်ဆက်ဘဇာရီတောက်ကိုထွက်သွားကြတဲ့သူတွေကအုပ်စုတချို့ကိုမေးမြန်းထားတာဖြစ်ပြီးလူခွင့်ရေးအဖွဲ့အစည်းတွေကြိုတင်စီစဉ်ဇက်တိုက်ပြီးတစ်ဖက်သက်တင်ပြထားတဲ့အစီရင်ခံစာဖြစ်တာကြောင့်ကျွန်တော်အနေနဲ့ကန့်ကွက်ပါတယ် We will take actions against any perpetrators where there is sufficient evidence ခိုင်မာတဲ့သက်တွေအထောက်အထားတွေရှိတယ်ဆိုရင်ပြစ်မှုကျူးလွန်သူမှန်သမျှကျွန်တော်တို့ကအရေးယူသွားမှာပါဥရချိုးဖောက်သူတွေအတွက်အရေးယူမှုပဲနေတာမျိုးမရှိပါဘူးမစ္စတာမာဇူကီဒါရူစမန်ပြောထားတဲ့အထက်မှာ
မြန်မာနိုင်ငံဒီမိုကရေစီပြောင်းလဲမှာစိတ်ရှည်တည်ခတ်မှုကအလုံးမဖြစ်ဘူးလို့ပြောပါရယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကမျိုးသားပြောင်းလဲစစ်မြေကြီးအတွက်ငြိမ်းချမ်းတဲ့လမ်းကြောင်းကိုရွေးချယ်ပြီးတော့စိတ်ရှည်ရှည်ထားလှုပ်ဆောင်နေတာပါမကြာခင်ကပဲမြန်မာနိုင်ငံကပြန်လာတဲ့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Miss Christine Bugana ကလည်းမြန်မာပြည်ရင်ဆိုင်နေရတဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့စိတ်ရှည်ရှည်နဲ့ယုံကြည်မှုတွေကိုပိုတည်ဆောက်ဖို့လိုတယ်လို့ပြောထားပါတယ်မြန်မာစစ်တပ်ဟာလူမျိုးတုံးတပ်ဖြတ်မှုကျွလွန်နေဆိုတဲ့မစ္စတာဒရူစမန်ရဲ့ဆွဆွဲချက်ကိုလည်းမြန်မာတမ်မတ်ဟောက်ထူဆွမ်းကကောက်ကွက်ပါတယ်မစ္စတာမဇူကီဒရူစမန်ဟာကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်၉နိုင်ငံရဲ့တောင်းဆိုချက်အရဒီကနေ့မှလည်းသူတို့အဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာစီရင်ခံစာနဲ့ပတ်သက်ပြီးတော့လုံခြုံရေးကောင်စီမှတင်ပြသွားဖို့ရှိနေပါတယ်